ဘဝမှချမ်း channel လေးကိုကြည်ကျအားပေးကြတဲ့ညီကိုများအားလုံးမင်္ဂလာပါဒီနေ့တော့ orchestra 20ရဲ့နေကင်းပိုင်းရရှိထားတဲ့အားကစားတင်ဆက်လေးတွေကိုတင်ဆက်ပေးတော့မှာပါပထမဆုံးတင်ပြတခုကိုကြည့်မယ်ဆိုလို့ရှိရင်တော့ Naples team ကတော့ไลလီ team ရဲ့နောက်ခံစသမာဖြစ်သူ garriel manga hay ကိုနောက်ဆုံးချိန်ပြင်ကံလန်းမှုပြုလိုက်တဲ့ဆိုတဲ့တင်ပြမှာ စ <CD> ီးရီအကလက်တီနီကိုပြည်တဲ့နာပိုလီတင်ကတော့ပြီးခဲ့တဲ့နေ့တွေကမှလိုင်လီတင်ရဲ့တိုက်စစ်ဇာတမအဖြစ်သူဗီတာအိုစီယန်ကိုအပြည့်အဝခေါ်ယူနိုင်ခဲ့ပြီးခဲ့တဲ့နောက်ပိုင်းမှာတော့ဥရောပကလက်တီနီတော်တော်များများကလိုချင်နေတဲ့နောက်ခံဇာတမအဖြစ်သူဂါဘရီယယ်ကိုပါထပ်မံခေါ်ယူဖို့ကြံလဲမှုတွေပြုလုပ်လာခဲ့တာလည်းဖြစ်ပါတယ်။ အသက်90နှစ်ရွယ်ပဲရှိသေးတဲ့နောက်ခံကစားသမားဖြစ်သူဂ abrielle ကတော့ပြီးခဲ့တဲ့နှစ်ကြီးခေတ်ကဥရောပကလပ်အသင်းတော်တော်များများနဲ့ပရီးမီးယားလိဂ်ကလပ်အသင်းအများစုကလူကျင်နေတဲ့ကစားသမားတယောက်ဖြစ်ပြီး లై လီအသင်းကတော့အရင်နှစ်တွေကဘယ်အသင်းကမှကလန်မှုကမှလက်ခံမထားသေးတာလည်းဖြစ်ပါတယ်။ ဒါကြောင့်နီးပြားပြတူကတူဆိုဥဆောင်နေတဲ့နာပိုလီတင်းကတော့အသက်20နှစ်နီးလွယ်နောက်ခံကစားသမားဖြစ်သူကာဗရီယေကိုတော့နောက်ဆုံးအကြိမ်ဖြစ်ပေါင်22တန်နဲ့ကမ်းလန်းလိုက်တာလည်းဖြစ်ပါတယ်။၎င်းကစားသမားကိုတော့အာဆင်နယ်တင်းကအနည်းငယ်ဆုံးခေါ်ယူနိုင်မှု့အတွေ့သတင်းတွေများစွာထွက်ပေါ်နေတာကြောင့်နာပိုလီတင်းက၎င်းကစားသမားကိုအမြန်ဆုံးခေါ်ယူနိုင်ဖို့ကြိုးပမ်းလာခဲ့တာပါ။ဒါကြောင့် Sky Sports သတင်းစာရဲ့ဖော်ပြချက်အရတော့အသက်20နှစ်နီးလွယ်၎င်းနောက်ခံကစားသမားဖြစ်သူကိုတော့ပြีกတဲ့နေ့ကမှနာပိုလီတင်းကနောက်ဆုံးခေါ်ယူမှုနဲ့နောက်ဆုံးကမ်းလန်းမှုဖြစ်ပေါင်22တန်နဲ့ ကလန်မှုတွေပြုလုပ်လိုက်တာဖြစ်ကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်။တာပြင်ပြင်းနစ်ကလပ်အသင်းခုဖြစ်တဲ့လိုင်လီတင်ရဲ့အပြောင်းအရွှေ့တောင်းဝန်ရှိသူတွေကလည်းဒီတစ်ပတ်အတော့အတွင်းမှာပဲဒီကစားသမားလေးရဲ့အနာဂတ်ကိုအတင်းမှရှေ့ပြေးထက်မှန်ဆက်ပြီးစုံဖြည့်သွားမှာဖြစ်ကြောင်းသတင်းမီများစွာကဖော်ပြထားခဲ့တာဖြစ်သလိုလာမင်းနေ့ဒီမှာအာဆင်နယ်အသင်းကတော့၎င်းကစားသမားကိုခေါ်ယူဖို့အတွက်အပြင်းထန်ဖြစ်နေတာပြပြီးပေါင်တန်30ခန့်များတာရှိတဲ့၎င်းနောက်ခံကစားသမားကိုတော့ဘယ်တင်းကများရရှိသွားမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ် ဒါဖြင့်မန်ချက်စတာယူနိုက်တက်အသင်းပါဝင်ပီအဂျီလိုအသင်းမျိုးတွေကလည်းခေါ်ယူဖို့ကြိုးပမ်းနေတဲ့၎င်းနောက်ကန်ကစားသမားတွေကတော့၎င်းရဲ့အနာဂတ်နဲ့ပတ်သက်ပြီးဘာမှဖွင့်ဆိုထားတာချင်းမရှိသေးသလို၎င်းမိနေတီဒီမှာကလပ်အသင်းကရောင်းချဖို့ကြိုးစားမယ်ဆိုပါကအသင်းပြောင်းရွှေ့နိုင်မှုတွေတော့ရုံချိထားတယ်ဆိုတာတော့မှဖွင့်ဆိုထားခြင်းမရှိတာကြောင့်ဒီလူငယ်ကစားသမားကြီးကတော့လိုင်လီအသင်းမှာပဲဆက်ရှိနေကြတာလားဆိုပြီးတော့သတင်းတွေများစွာကပေါ်ပြထားတာလည်းဖြစ်ပါတယ် ဒါကြောင့်နာပူလီတင်းကတော့၎င်းရဲ့အသိန်းဘော်ဟောင်းဖြစ်တဲ့ဗီတာအိုစီဟနဲ့ပြန်လည်တွေ့ဖက်ကစားနိုင်မှုတွေ၎င်းကစားသမားကိုကန့်လန့်ခဲ့တာဖြစ်ပြီးဒီဒီဘတ်အတော့အတွင်မှာပဲသုံးဖြတ်ချက်တွေပြုလုပ်သွားမှာဖြစ်တယ်လို့နာပူလီတင်းကလည်းနောက်ဆုံးချိန်ကန့်လန့်မှုကိုကန့်လန့်လိုက်တာဖြစ်တဲ့ကြောင့်လိုင်လီသွင်းတိုးတော့လာမယ့်ရအနေငယ်တွေမှာပဲဒီကစားသမားလေးရဲ့အနာဂတ်ကိုဆုံးဖြတ်ရတော့မှာလည်းဖြစ်ပါတယ် နောက်ထပ်အပြောင်းအရွှေ့တရင်တစ်ခုကိုကြည့်မယ်ဆိုလို့ရှိရင်တော့အီဒန်ဆန်ဂျိုကိုအပြင်းထန်ခေါ်ယူဖို့ကြိုးစားနေတဲ့မန်ချက်စတာယူနိုက်တက်အ팀ကတော့၎င်းကစားသမားကိုရရှိခဲ့ခြင်းဖြစ် mungkin ဆိုပါကလာမယ့်ရက်အနေနဲ့ပြမှာတန်းစင်သွားခဲ့ရပြီဖြစ်တဲ့ဘုံမောက်တဲ့တောင်မန်ကစားသမားအဖြစ်ဒေးဗစ်ဘရုစ်ကိုခေါ်ယူဖို့အတွက်ကမ်းလှမ်းမှုတွေပြုတ်လို့သွားမှာဖြစ်ကြောင်းပြောဆိုခဲ့တဲ့တရင်မှာ United အသင်းကတော့ယူရိုပါလိဂ်ကနေထွက်ခွာပြီးခဲ့ရတဲ့နောက်ပိုင်းမှာတော့ကလပ်အသင်းကိုကစားသမားအပြောင်းအရွှေ့တွေပဲမှာအာရုံစိုက်လာတာဖြစ်ပြီးဂျီရန်ဆန်ချိုကိုပေါင်တရာရှစ်သန်းခန့်နဲ့ခေါ်ယူဖို့အစီအမံပြေးခဲ့တာကြောင့်လာမယ့်ရက်အနည်းငယ်တွင်မှာပဲဘုံမောက်အသင်းရဲ့တောင်မန်ကစားသမားအဖြစ်ဒေဗစ်ဘရုစ်ကိုခေါ်ယူဖို့အတွက်လာမယ့်နေ့ဒီမှာကမ်းလှမ်းမှုတွေပြုလုပ်သွားတော့မှာဖြစ်ကြောင်းသတင်းတွေကဖော်ပြထားခဲ့လာဖြစ်ပါတယ်။တန်းစီသွားခဲ့ရပြီဖြစ်တဲ့ဘုံမောက်အသင်းကလည်း၎င်းတို့အသင်းရဲ့နာမည်ကျော်ကစားသမားတွေကိုရောင်းထုတ်ဖို့ကြိုးစားနေတာဖြစ်ပြီး ပီကရဲနစ်ဒီကမှာနောက်ခံကစားသမားဖြစ်သူနန်နာအာဂေးဟီကိုမန်ချက်စတာစီးတီးအသင်းကိုရောင်းထုတ်ခဲ့တာဖြစ်တဲ့ပြင်ကလပ်အသင်းရဲ့တက်စစ်ကစားသမားဖြစ်သူကူလန်ဝီဆန်ကိုစပါးအသင်းစီသို့၎င်းတော်မန်ကစားသမားဖြစ်သူဒေးဗစ်ဘရော့စ်ကိုလည်းလာမယ့်နှစ်ဒီမှာယူနိုက်တက်အသင်းကခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ဖော်ပြထားတဲ့တဲ့နေကြောင်ဘိုမောက်အသင်းကတော့၎င်းတို့ရဲ့ကစားသမားများစွာကိုလာမယ့်ရက်အနိုင်ငယ်တွင်မှဆုံရှင်ရဖို့ရှိနေတာလည်းဖြစ်ပါတယ်။ ဒါကြောင့်ဒီကစားသမားတွေရောဘုံမောက်တင်ရဲ့အပြောင်းအရွှေ့တာဝန်ရှိသူတွေကလာမင်းနေ့ဒီမှာအကြီးကြီး၎င်းကစားသမားကိုခေါ်ယူကြမှာကအနည်းဆုံးပေါင်သန်း၄၀ခန်းတော့ပေးချေရမှာဖြစ်ကြောင်းပြောဆိုမှုတွေရှိထားခဲ့တာလည်းဖြစ်ပါတယ်။ဝိတောင်မန်နဲ့ရွေးစင်ကစားသမားဖြစ်သူဒေဗစ်ဘရုစ်ကတော့ပြိခဲ့တဲ့ယာတီကမှဘုံမောက်တင်ရဲ့အကောင့်မှုနဲ့ချိတယ်တွေကိုပြသပေးထားနိုင်ခဲ့တဲ့ဆိုပြီးမဲ့ကလပ်အသင်းကတန်ဆင်သွားခဲ့ရပြီးပြတဲ့နောက်၎င်းကစားသမားကိုတော့တခြားကလပ်အသင်းတွေကခေါ်ယူဖို့ကြိုးပမ်းလာခဲ့တာလည်းဖြစ်ပါတယ်။ အဲ့ဒီကစားသမားတို့ရဲ့ဒီလူငယ်ကစားသမားလေးဖြစ်သူဒေးဗစ်ဘရော့စ်ကတော့ကလပ်အသင်းရဲ့သူ2နှစ်စာချုပ်ရှိတဲ့တက်တန်းတရက်ကိုပိုင်းဆိုင်ထားတဲ့သူဖြစ်ပြီးကစားသမားကတော့အသင်းဟာတန်းဆင်းသွားခဲ့ရပြီဖြစ်တဲ့အကြောင်းနောက်ထပ်ပရီးမီးယားလိဂ်ကလပ်အသင်းတစ်ခုကိုထပ်မံပြောင်းရှိဖို့အတွက်စံနာရှိနေတာလည်းဖြစ်ပါတယ်။ဒါကြောင့်ယူနိုက်တက်အသင်းကတော့ပြီးခဲ့တဲ့နှစ်က၎င်းတို့စံနာရှိခဲ့တဲ့ဂျီတန်ဆန်ဂျူကိုအနည်းဆုံးပေါင်သန်း120ရီးပေးချေမှသာခေါ်ယူခွင့်ရရှိမှာဖြစ်တဲ့အကြောင်း၎င်းကစားသမားကိုလာမယ့်ယာတီစက်တင်ဘာလ17ရက်မှပြန်လည်စတင်မှုမပြုလုပ်ခင်တွင်မှာ ခေါ်ယူလို့မရနိုင်ခဲ့ဘူးဆိုပါကဘရော့စ်ကိုခေါ်ယူဖို့အတွက်တော့ဥပမျက်မှုတွေများစွာရှိလာတာလည်းဖြစ်ပါလေ။နောက်ထပ်တင်းတစ်ခုကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာတင်းရဲ့ဥက္ကရာဖြစ်သူဂျိုဆက်မာရီယိုဘာတိုမီယူကတော့၎င်းတို့ရဲ့တောင်မှန်ကစားသမားဟောင်းဖြစ်သူနေမာကိုကလတ်အင်းစီပြန်ခေါ်ဖို့ကမဖြစ်နိုင်ဘူးဆိုပြီးတော့ပြောဆိုခဲ့တဲ့တရီးမှ။ ကလဒင်းကိုအလုံးစုံပြန်လည်ပြုပြင်ပြောင်းလဲဖို့ဂျူးစားနေတဲ့ဩဂရာပြည်သူဂျိုးဇက်ပါတိုမီယူကတော့ပြီးခဲ့တဲ့နှစ်ကမှနီပြအသစ်ပြရော်နယ်ကူမန်ကိုခန့်အပ်ပြီးခဲ့တဲ့နောက်ပိုင်းမှာကလဒင်းရဲ့အပြောင်းအရွှေ့ကစားသမားအသင်းဘက်ကိုဥမေလာခဲ့တယ်ဖြစ်ပြီး라မင်ညဝတီအပြောင်းအရွှေ့မှာအသင်းမှာအရေးကြီးတဲ့ကစားသမားတွေကိုဆက်လန်းထားရှိတာနောက်ထပ်အကြီးသေးမြင့်ကစားသမားတွေကိုထပ်မံခေါ်ယူဖို့အတွက်တော့ကြိုးပမ်းလာခဲ့တာပါတိုးတော်လည်းပြီးခဲ့တဲ့နှစ်ကမှတော့အလွန်အကြီးကျယ်တဲ့အချိန်ကိုရိုနာဗိုင်းရပ်စ်တိုက်ခိုက်မှုတွေကြောင့် ကလတ်ဒီရဲ့ရံပုံငွေများစွာကိုဆုံရှုံကြရတာကြောင့်ညွာတီပြောင်းရွှေ့စည်းကမ်းမှာအခုလက်ရှိကစားသမားတွေကိုရောင်းချနိုင်ခြင်းမရှိဘူးဆိုပါကငွေကြီးများစွာတုံးဆွဲဖို့ကတော့ဘာစီလိုနာအသင်းနဲ့အတော်လေးခက်ခဲနေတာလည်းဖြစ်ပါတယ်။ဒါ့အပြင်ပြည်သက်တည်းတောင်းဆိုမှုတော်မှာနီးပြပြသူတို့နဲ့ကူမန်းရဲ့တောင်းဆိုမှုအပေါ်တွင်နေမာကိုပြန်လဲခေါ်ယူဖို့ကြိုးပမ်းရာမှာမဖြစ်နိုင်လောက်ထီခက်ခဲသွားနိုင်ကြောင်းလည်းရှင်းလင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်။ 2019ခုနှစ်ကမှ PSG အသင်းကိုတောင်မကစားသမားဖြစ်သူနေမာကိုစံချိန်တင်ပြောင်းရွှေ့ဈေးဖြင့်ပေါင်222သန်းနဲ့ရောင်းချပေးခဲ့တဲ့နောက်ပိုင်းမှာတော့2019ခုနှစ်ည uary ဒီပြောင်းရွှေ့မှာဘာစီလိုနာအသင်းက၎င်းကစားသမားကိုပြန်လည်ခေါ်ယူဖို့ကြိုးပမ်းခဲ့ပြီးပြီပဲ PSG အသင်းကတော့ရောင်းချဖို့အတွက်ညှိနှိုင်းခဲ့ရတယ်ဖြစ်ပါတယ်2019ခုနှစ်ည uary ဒီပြောင်းရွှေ့မှာတော့ဘာစီလိုနာအသင်းက၎င်းကစားသမားတွေပေါင်198သန်းတန်တိပေးပြီးကမ်းလန်းခဲ့ပြီးပြီပဲ PSG အသင်းကရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့ညှိဆော်ခဲ့ရတယ်ဖြစ်ပါတယ် ဒါကြောင့်ချန်ပီယံလိဘောလူးဝစ်ကိုတက်ရောက်နိုင်ခဲ့ပြီဖြစ်တဲ့နေမာကတော့လာမယ့်နှစ်ဒီမှာ PSG ကလပ်အသင်းကနေထွက်ခွာသွားမယ့်အကြောင်းတွေကိုတော့ဖွင့်ဟထားတဲ့သူတရားတော့မဟုတ်ပါဘူး။ဒါကြောင့်အကူလက်ရှိအသက်28နှစ်အရွယ်နေမာကိုတော့အိုခရာပီတူဂျူဇက်ဘာတိုမီယူက2019ခုနှစ်မှာပေါင်198သန်းနဲ့ကမ်းလန်းခဲ့တာအစမပြေခဲ့တာကြောင့်လာမယ့်နှစ်ရည်ပြောင်းွှေ့နေတယ်မှာလေ။ဒီကိစ္စအမားကိုကလပ်အသင်းစီပြန်လည်းခေါ်ယူဖို့ကမဖြစ်နိုင်တဲ့အကြောင်းရှင်းလင်းပြောဆိုမှုတွေပြုလုပ်ထားခဲ့တာပါ။ ပါစနူနာတင်ကတော့နွေရာသီပြောင်းချိန်မှာလကောင်းတို့ရဲ့ကစားသမားတွေဖြစ်တဲ့ဦးစမန်ဒေမီလီ MTT ရာဂီဒေ့စာယုဘွတ်ကွဲ့နဲ့ကစားသမားအများစုကိုရောင်းချဖို့ကြိုးပမ်းနေတာဖြစ်ပြီးအဲ့ဒီကရရှိလာတဲ့ငွေကြေးကနေစင်အခုလက်ရှိနီးပြတ်တဲ့ဖြစ်သူရော်နက်ကူမန်လူချင်းတဲ့ကစားသမားများစွာကိုခေါ်ယူပိုးဖို့အတွက်ကြိုးပမ်းမှုတွေပြုလုပ်လာခဲ့တာပါ ဒါကြောင့်အိုဂရာပီတူဘာတိုမီယူကအခုလိုမျိုးနေမာကိုခေါ်ယူနိုင်မှုတွေကမဖြစ်နိုင်တော့ဘူးဆိုပြီးတော့ပြောဆိုမှုတွေရှိထားခဲ့တာကြောင့်လာမည့်နှစ်တွေမှာတကောင်ကစားသမားရဲ့နေရာကိုအစားထိုးနိုင်မှုတွေဘ누구မှမျှခေါ်ယူသွားမလဲဆိုတာအင်မီတန်စိတ်ဝင်စားဖို့ခေါင်းနေတာလည်းဖြစ်ပါတယ်။နောက်တဲ့တတိယတခုကိုကြည့်ရမယ်ဆိုလို့ရှင်တော့ Jupiter အသင်းကလာမည့်နေရီပြောင်းရွှေ့နေတယ်မှာရောင်းချဖို့ကြိုးစားခြင်းကိုခံနေရတဲ့တောင်မန်ကစားသမားဖြစ်သူပေါလုဒီပါလာကတော့ကလပ်အသင်းမှာဆက်နေကျင်တော့ပဲအသင်းပြောင်းရွှေ့ဖို့အတွက်တတိယနှစ်အတွက်ပေါလာခဲ့တာဖြစ်ပြီး AJV Jupiter အသင်းကပါ၎င်းကိုအသင်းမှာဆက်လက်ရှိနေစေချင်တဲ့ဆိုပါက လာစာကိုတနည်းကိုပအောင်18တန်တီထက်မှန်တူပြီးတော့ PG ပြရမယ်ဆိုပြီးတော့ပြောဆိုခဲ့တဲ့တဒီမှာဂျူဝီနာအတင်းမှာတော့နီးပြအပြီတူပြီးအရလိုရောက်ရှိလာပြီးခဲ့တဲ့နောက်ပိုင်းမှာတော့ကလယ်တင်းကရံပုံငွေများစွာလိုအပ်နေတာကြောင့်လာမင်းနေ့ဒီမှာเจဝင်ကစားသမားတယောက်ကိုရောင်းချဖို့ဂျူပန်နေခဲ့ရမှာဒီဘာလာကိုရောင်းချဖို့အတွက်တော့ဂျူပန်လာခဲ့ရတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့2019ခုနှစ်နွေရာသီပြောင်းချိန်ကတော့ပေါ်လုံးဒီဘာလာကို PG Man United နဲ့စပားတို့တို့အသင်းမျိုးတွေကခေါ်ယူဖို့အတွက်ချိန်ဆခြင်းကိုခံခဲ့ရပြီးမြဲကစားသမားကတော့ညင်းပယ်ခဲ့ပြီးတော့ကလပ်အသင်းမှာဆက်လက်ရှိနေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အခုဆုလို့ရရှင်တော့ကလပ်အသင်းက၎င်းကိုရောင်းချဖို့အတွက်ဈူးပန်းလာခဲ့ပြီးဖြစ်တာကြောင့်ဘော်လုဒီဘာလာကတော့အကလပ်အသင်းပြောင်းဖို့အတွက်စုံဖြည့်ချက်ချလိုက်တာလည်းဖြစ်ပါတယ်။ဒီဘာလာကတော့ဂျူပီတာအသင်းနဲ့ဒီရတီပြိုင်ပွဲစဉ်၄၆ပွဲပြီးကစားပစ်ထားတာပြီးပြီး၁၆ဂိုးသွင်းယူကာ၁၆ဂိုးဖြင့်ဖြန်တီးပေးထားနိုင်တဲ့တောင်မှကစားသမားတယောက်လည်းဖြစ်ပါတယ်။ အီတလ <krit> <Hebrew> ီရန်တင်းသားတော်တော်များပြားတဲ့ကိုရီယားလာဒဲလူစပေါ့ရဲ့ပေါ်ပြကြကျရာတော့ဒီဘာလာဖြစ်သူကလာမဲနီယားကြီးပြောင်းွှေ့နေတယ်မှာ၎င်းကိုရောင်းချဖြစ်ခဲ့ခြင်းရှိပဲကလပ်အသင်းမှာဆက်လက်နေခိုင်းခင်မဲ့ဆိုပါကတနည်းကိုဂျူဗီနယ်အသင်းမှာခရစ်စတီယာနိုရော်နယ်ဒိုပြီးရင်ဒုတိယအမြောက်လာဇာအမြင့်မားဆုံးကစားသမားအဖြစ်ပေါင်၈၈ဒန်တိရရှိခြင်းကြောင်းထုတ်ပေါ်ပြောဆိုခဲ့တာလည်းဖြစ်ပါတယ်အခုလည်းလို့ဆယ်ဂျူမီတဲအသင်းမှာတော့နံပါတ်၁နေရာကနေပြီးတော့ခရစ်စတီယာနိုရော်နယ်ဒိုကတနည်းကိုပေါင်၃၁ဒန်တိရရှိနေတာပြပြီးနံပါတ်၁နေရာမှာဒီလေပေါင်၈ဒန် နံပါတ်၃နေရာမှာဟီကွာယင်ပေါင်ခွန်၁၀.၅တန်၊နံပါတ်၄နေရာမှာပီဂျာနေပေါင်ခွန်၁၀.၅တန်နဲ့နံပါတ်၅နေရာမှာဒီပါလာပေါင်ခွန်၁၀.၃တန်တို့အထူးရရှိနေကြတာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်ညရည်ဒီပြောင်းရွှေ့နေနေမှာဒါကောင်ကိုရောင်းချပြစ်ခဲ့ချင်းရှိပဲကလတ်စင်းကိုထက်မှန်ရှိစီခဲ့မယ်ဆိုပါကလာစာတိုးတောင်းကြတာပြပြီးနံပါတ်၂နေရာမှာရောက်ရှိလာမယ့်ဖုန်တနစ်ကိုပေါင်၈၈တန်ဒီထက်မှန်တိုးပြီးတောင်းဆိုကြတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နေ့ဒီကမှာ Real Madrid တင်းကပေါင်တန်90ဘာဝင်ခွင့်လက်စစာမတစ်ယောက်နဲ့အလိုက်ပြီးကမ်းလှမ်းခဲ့တာကြောင့် จุเวเรทีนကတော့၎င်းကစားသမားကိုရောင်းချဖို့ကြိုးပမ်းလာခဲ့တာဖြစ်တာကြောင့်ဒီပါလာကတော့အခုလိုမျိုးပဲဝေရတဲ့တင်တောင်းဆိုလာခဲ့တယ်ဖြစ်ပါတယ်။จุเวเรတဲ့တင်ကိုရောက်ရှိပြီးကြတဲ့ကတောင်းမကစားသမားဖြစ်သူဒီပါလာကတော့ကလပ်ညွတဲ့228ဝယ်ဒီကစားပီးထားတာပြီးပြီး95ကိုဒီသွင်းယူပီးထားနိုင်တဲ့ကစားသမားတယောက်လည်းဖြစ်ပါတယ်။ဒါကြောင့်လာမဲနေ့မှာဆုလို့ရှိရင်တော့အမှန်တကယ်ပဲจุเวเรတဲ့တင်က၎င်းတိုက်ရှိကစားသမားဖြစ်သူပေါ်လိုဒီပါလာကိုရောင်းချသွားတော့မှာလားဆိုတာစိတ်ဝင်စားဖို့ကောင်းနေခဲ့တယ်ဖြစ်ပါတယ်။ ဒီဘလာကားဩပိခဲ့တဲ့ညယာတီ2019ခုနှစ်အပြောင်းအရွှေကမှတော်တင်ရန်ဟော့စပါအတင်းကိုအပြောင်းအရွှေရောက်ရှိလူညီပါဖြစ်ခဲ့ပြီးမြင်းပေခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ပေါ်လိုဒီဘလာကိုရောင်းချဖို့ကြိုးစားနေတဲ့ဂျူပေတဲ့အတင်းကတော့၎င်းကစားသမားဖြစ်သူတွေအမန်တကယ်ပဲရောင်းချဖို့ကြိုးစားသွားမလား။ဒါမှမဟုတ်ဒီကစားသမားကိုကလပ်အသင်းမှာတနည်းကိုပေါင်းဆက်ရှိတဲ့ပြည်ပြီးတော့အသင်းမှာပဲဆက်လက်ထားရှိသွားစီမလားဆိုတာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေခဲ့တာလည်းဖြစ်ပါတယ်။ ဒါတွေကတော့ဩဂတ်စ်လ20ရက်နေ့ညနေပိုင်းရရှိထားတဲ့အက္ခဇာတင်းတွေတွေကိုတင်ဆက်ပေးကြတာပါជីချူအားပေးခဲ့တဲ့ညီကူများအားလုံးကိုကျေးဇူးတင်ပါတယ်